မင်္ဂလာပါရှင်မြန်မာအသိုက်အဝန်းတွေမှာမြို့သမီများအစီအစဉ်အနေကြိုးဆိုပါတယ်ဒီအစီအစဉ်ဟာအပတ်စဉ်ဖြစ်ပေါ်နေတဲ့ထူးခြားတဲ့မြို့သမီးဆိုင်ရာသတင်းတွေနဲ့မြန်မာမြို့သမီးတွေရဲ့ဘဝကိုထင်ရှားစေမယ့်အကြောင်းအရာတွေကိုတင်ဆက်ပေးနေတာဖြစ်ပါတယ်ရှင် အမျိုးသမီးဆိုင်ရာအခန်းကဏ္ဍတွေကိုဂီတဖန်နီမှုတွေရာနေတဆင့်အသိပညာပေးလှုံ့ဆော်သွားမယ်တဲ့ရင်မက်ရှလာတရနေ့ကရန်ကုန်ခရစ်ယာန်အမျိုးသမီးများအဖွဲ့ကဦးစီးပြီးပန်လာစင်ပြိုင်ပွဲကျမပြုလုပ်ခဲ့တဲ့တဲ့ရင်စားရာတွေအပြင်မိသားစုစားဝတ်နေရေးအတွက်အငှားရင်မောင်းပြီးဘဝကိုခက်ခဲခက်ခဲရှုံ့ကန့်နေရတဲ့အမျိုးသမီးတစ်ယောက်အကြောင်းစားရာတွေကိုတင်ဆက်ပေးမှာပါအခုပထမဆုံးအစီအစ
ဒီနေ့ကတော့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 
ကျွန်တော်တို့2024ခုနှစ်ဖေဖော်ဝါရီ26ရက်မှာပြည်ထောင်စုဝန်ကြီးအဖြစ်ခန့်အပ်တာဝန်ပေးခဲ့ပါတယ်ဝန်ကြီးဟာရန်ကုန်စီးပွားရေးတက္ကသိုလ်မှာတရုတ်ပြဆရာမကနေစီမံခန့်ခွဲမှုပညာဌာနရဲ့ပါမောက္ခအထိအဆင့်ဆင့်တာဝန်ထမ်းဆောင်ခဲ့ပြီး28ခုနှစ်နိုင်ငံလိုက်နံပါတ်2အဆင့်မှာယက်တီနိုင်အောင်ဝိုင်းဝန်းဆွမ်းဆောင်ခဲ့ကြတဲ့အမျိုးသမီးရွှေတိုက်ဆုရှင်တွေနဲ့စီကိမျိုးသမီးဘောလုံးပြိုင်ပွဲမှာခြေတစိမ့်သာရခဲ့ပေမဲ့မြန်မာတွေရဲ့အားကစားစိတ်သက်ရှိမှုတန့်ရှင်စွာကစားမှုနဲ့ဇွဲတက်တီတို့ကိုပြသပေးနိုင်ခဲ့တဲ့မြန်မာမျိုးသမီးဘောလုံးအသင်းကလည်းထူးချွန်ထက်မြက်တဲ့အမျိုးသမီးတွေဖြစ်ကြပါတယ်လက်ရှိအချိန်မှာအမျို
အဲ့ဒီပြိုင်ပွဲမှာထိတ်ဆုံး၅ဒင်းနဲ့ရောက်ခဲ့မယ်ဆိုရင်2005မှာပြုလုပ်မဲ့အမျိုးသမီးကပ္ပဖလာဘောလုံးပြိုင်ပွဲမှာပါဝင်ခွင့်ရရှိမှာလည်းဖြစ်ပါတယ်။နိုင်ငံတော်သမ္မတဦးတင်းဆိုင်ရဲ့လူညုံရေးအရာရှိတူရဲအုပ်ဒေါ်စစအောင်ဟာထူရဲတပ်ဖွဲ့ရဲ့ခေါင်းဆောင်ကိုယ်တိုင်အထက်မြတ်ဆုံးအဖြစ်ကြီးကြီးခံထားရသူဖြစ်ပါတယ်။စကိုင်းတိုင်းတန်းဆယ်မြို့နယ်အတွင်း
Devani Janeva, Sangma Shin, Edu Sanye, Tamaraye, Mutumi Kuyan or Sangma Majita Tavare Nanganga Asemi, Jengawin Hoteji to Kuma, Amutumi Dia Unine, Pinanye, Nebazon Yaru to Kupi De, General Manager Yarugo, Kanga Kangare, Patamauzo Nema, Amutumi Domi, Miamo, and Chabare, Dumaha. Hotel Logan Gwinidema, Sago Nicho Logan Gedu Pibi, Aku Chema, Tado Yang Migan Pineo, Chatrian Hotel, Raya Lake Yango Ye, Adiga Tango, Shidon Du Pineva, Tawan Tansan Nivare Nit Doja Nanganaga Lame Yamwari Net Lamwini Gere, Yamanangaha, Natansana Kunika Salu, Tujon Tamya Bisla Bare and Mule Milirigo Yichega, Nanganaga Lame Yamwari go say Lucian Pianangavare. Patamazo Nanganaga Alame Yangwe Wingere, Nankin Ziago, Nama Brida Dritanong Pepia Abbe Gajare Dwa, Nanganagama, Nama Alame the Uni name Yanavan Pungavare. Edina Maro, Kimwinwa, Musa Y, Tatata, Goye Ejo Sare, Nama Alame Riha, Nanganaga Alame Rine Adu, Kabasim Yentama Shaolan Nangajabi, Nama Mudming Lidia, Swansong Yigo Piata Nangajavare. Nama Mute Me Digida Boy Pite, Me and Mark Girls of Weha, Natalsana Kunema, American Chizai Power Music Gomine, Sajo Chosu Logan Gavare. Adi Gomine, Patamazon Jagu Tandem Jacare, through Upoye, Guest from Music Video, ha? Ashanang and Ridega, a count on the Chenrigo, Yiche, Suchimi and Benide, VIMA 2014 Gita Subiwema, a count on Pop the Chene, a count on Gita Bio Surima, now Sons Academy, Sema Power Nivare.
အဲ့ဒီတဲ့ချင်းကိုလော့စ်အန်ဂျလိစ်မှာတွားရောက်ရိုက်ကူးခဲ့တာဖြစ်ပြီးမလာတဲ့မှာကျန်ပွဲကနေစုကြည်ညာပြီးမှာဖြစ်ပါတယ်။ဒေါန်ဆန်းစုကြည်ဟာမြန်မာနိုင်ငံကိုကမ္ဘာနဲ့အထီးတွေ့ပေးနိုင်ဆုံးသူဖြစ်ပြီးကမ္ဘာအသီးအမှတ်ပြုထမ်းမြတ်တဲ့အမျိုးသမီးခေါင်းဆောင်တစ်ဦးလည်းဖြစ်ပါတယ်။အာရှတိုက်ရဲ့တဦးသီးသောအမျိုးသမီးငြိမ်းချမ်းရေးနိုဘယ်ဆုရှင်လည်းဖြစ
A champa mook and simbo, a mute me mea boa, nyendin lo, a pian let a coosad and zoosure samboha, not house a legune at bibi saya, mute me near dwell, topian like the sambo pibi, kabaduama, a cana pulo commujaraba. Namananga male, bigger and nigger sabi, commute canago, nanganoga, usam pulo pigare. A good in sub bigger agaro, Nama atai one ega, two young tamia de mute me rico uichebi, a bibi saya, mute me mea nigo, commute and sub be like a pare. အခုနောက်တဲ့သတင်းတစ်ပုဒ်အနေနဲ့ကတော့အမျိုးသမီးဆိုင်ရာအခမ်းအနားတွေကိုဂီတဖန်နီမိုးကနေတက်ဆက်အသိပညာပေးလှုံ့ဆော်သွားမယ့်သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသမီးအခွင့်အရေးအမျိုးသမီးခေါင်းဆောင်မှုအုပ်ချုပ်ရေးနဲ့နိုင်ငံရေးလုပ်ငန်းစတာတွေမှာအမျိုးသမီးတွေရဲ့ပါဝင်မှုအခမ်းအနားကိုမြှင့်တင်ပေးဖို့အတွက်အောက်စပန်အဖွဲ့နဲ့သူ့ရဲ့မိဖက်အဖွဲ့အစည်းတွေအပြင်မြန်မာနို
ဒီနေ့ကတော့ကျွန်တော်တို့ရဲ့အလှမ်းဝင်နေခဲ့တဲ့မြန်မာနိုင်ငံဟာအသားရရှိနေခြင်းလုပ်ငန်းခွင်မှာခွဲခြားခံရခြင်းနဲ့အမျိုးသမီးမျိုးဆက်သစ်တွေအနေနဲ့ခေါင်းဆောင်မှုနေရာကိုရယူနိုင်ဖို့ဥဆောင်လမ်းပြမယ်အမျိုးသမီးစံပြပုဂ္ဂိုလ်နှစ်ပါးနေခြင်းစတဲ့အခက်အခဲတွေရှိနေတယ်လို့သိရပါတယ် ဖေဖော်ဝါရီလ21ရက်နေ့ကအောက်ဖန်နဲ့အမျိုးသမီးအဖွဲ့တွေကနာမည်ကျော်ကြားတဲ့အမှုပညာရှင်တွေနဲ့လက်တွဲပြီးတော့အမျိုးသမီးတွေရဲ့အခွင့်အရေးတွေခေါင်းဆောင်မှုနဲ့နိုင်ငံရေးကဏ္ဍတွေမှာအမျိုးသမီးတွေပါဝင်နိုင်မဲ့အခမ်းကဏ္ဍတွေကိုတည်သခြင်းတည်ဆိုပြီးထုတ်လုပ်ဖြန့်ချိသွားမှာဖြစ်တဲ့အတွက်သခြင်းရေးဆက်ပြိုင်ပွဲပြုလုပ်မဲ့အကြောင်းသတင်းစာရှင်းလင်းပွဲကိုရန်ကုန်မြို့ပ
ဒီဆိုကြမယ်ပြီးရင်ကျွန်တော်VCD DVD တွေရိုက်မယ်ပြီးရင်ကျွန်တော်ဖြန့်ဝေမယ်ဆိုတဲ့အပိုင်းရှိတယ်လို့ဒီကြားထဲမှာပဲကျွန်တော်တို့ကဒီပါဝင်တဲ့အနုပညာရှင်တွေနဲ့ကျွန်တော်တို့ကအလုပ်ရုံဆွေးနွေးပွဲတွေဒီမြို့သမီးဦးဆောင်မှုခန့်ကဏ္ဍနဲ့ပတ်သက်တဲ့အလုပ်ရုံဆွေးနွေးပွဲတွေကိုကျွန်တော်တို့ရဲ့မိဖက်ဖွဲ့စည်းဖြစ်တဲ့မြို့သမီးဖွဲ့စည်းများဆိုင်ရာခွန်ရက်မြန်
Lamero Plaza, Oxfam in Myanmar Yongama, Mala 32 ရက်နေ နောက် ဆုံး ထား ပြီး ဆက်သွယ် မေးမြန်း နိုင် တယ် လို့ သိ ရ ပါ တယ် အခုဆက်ပြီးတော့ Yangon Christian မြို့သမီး မြ အဖွဲ့က UCP ပန်းလောင် စင်ပြိုင်ပွဲ ကျင်း ပပြုလုပ်သွားတဲ့ သတင်း ကို တင်ဆက် ပေးမှာ ပါ အခုလ 1 ရက်နေ့က Yangon Christian မြို့သမီး မြ အဖွဲ့က UCP ပြီးတော့ YWC ခန့်မှတ်မှာ ပန်းလောင် စင်ပြိုင်ပွဲ ကျင်း ပပြုလုပ်သွားပါတယ် သတင်း အပြည့်အစုံကိုတော့ သတင်း တောက် တင်းတင်း ထက်က တင်ဆက် ပေးမှာ ပါ Yangon Christian မြို့သမီး မြ အဖွဲ့က UCP ပန်းလောင် စင်ပြိုင်ပွဲ ကို Yangon မြို့ ဗုဒ္ဓထောင် မြို့ နယ် ဘုကလေးဆီး လမ်းမှာ ရှိတဲ့ YWC ခန့်မှတ်မှာ ပြုလုပ်သွားခဲ့ပါတယ် ဒီပြိုင်ပွဲမှာပြိုင်ပွဲဝင်အမျိုးသမီးအယောက်20လောက်ပါဝင်ရှင်ပြိုင်ခဲ့ပါတယ်ကျွန်တော်တို့တင်နန်းမှာလာပြီးတော့တင်နန်းတက်ရောက်တဲ့တင်နန်းသူတင်နန်းသားတွေပေါ့နော်သူတို့ရဲ့လက်ရာလေးတွေတနေ့တစ်နေ့ပို့ပြီးတော့တိုးတက်လာအောင်အရေးအချင်းလေးတွေပို့ပြီးတော့မြင့်လာအောင်ဆိုတဲ့ရည်ရွယ်ချက်နဲ့တင်နန်းဆင်းသွားတဲ့သူတွေအားလုံးပြန်ဖိတ်ခေါ်ပြီးတော့မှအစီအစဉ်ပြုလုပ်ခြင်းဖြစ
ဖွင့်ခေါ်ပါတယ်ဒီပန်းလာစင်ပြိုင်ပွဲမှာပထမတတိယတတိယဆုရပါဝင်ကွန်ပျူတာကုနစုကိုလည်းချင်းမြင်ခဲ့ပါတယ်ရှန်ကုန်
ตะสีม้องมีเว้ยชอบคุยจริงผิดตาบ่เนาะทีโลမျိုးมาเลยอม้ามีตาสุตัวกูอ่ะละละงงๆชอบคุยနိုင်มาလीစေးရောင်းနေတဲ့ဝင်ဝင်နဲ့ကြတော့လေအမဒီကလေးနှစ်ယောက်ကိုចောင်းထားဖို့ပါဘူးじゃအစင်မပြေဘူး เนี่ยเลยอ่ะတော့ပုံမှန်ဒါ12နှစ်လောက်ဆိုတော့အမပြန်လာပြီပေါ့เนาะ12နှစ်လောက်ပြန်လာလို့ရှိရင်လေဒီလိုမျိုးပေါ့အခုအမဒီနေ့ရခဲ့တာတောင်းလေးတာတကယ်လို့တောင်းလေးတော့မရသေးဘူးဆိုဒီ2နှစ်လေးရောက်တော့မှငှားရင်လေအမဆက်လိုက်နေရောဟိုကိုမှန်းထားတဲ့ငွေရတဲ့အထိပေါ့เนาะဟိုများသောအဖြစ်ကတော့12နှစ်ကြီးကြော်လောက်တော့အမအိမ်ပြန်နာဖြစ်ပါတယ်ညနေပိုင်းပြန်ထွက်လာတော့အမခုနှစ်နာအဝစာပေါ့၄နာရီရန
ยงว่าเวเนี่ยนี่แหละอศีบีเลยกว่าดิโลမျိုးบ่ตัวอิงนี่ซาลีดิซาเวบีตัวยงอยู่ล่ะไล่มาจม้าอิงนี่แอมเมบาบงนี่ไอ้တော့อม่ายงมาไปจูรีย่อปีเรนนี่ย่อกองลงท่าล่ะท่าบีตัวรู้อิงนี่ไดนี่อยู่ล่ะเดะตะคันนี้อลุอ้านี่โลชิงอม่าเซบวยบ่มาดิตัวรู้อะเดอิงนี่ปုံแซวอม่าเนี่ยพี่ตัวเนี่ยพี่ตัวอิงจ้าอม่า 6 ยุราเดเนี่ยพี่ตัวเองจ้าอม่า6 ยกเว้ยสรุปเมียนแล้วเมียนเลยกว่าเมียนเนาะไอ้ตัวรู้เนี่ยไอ้หลูမျိုးนี่อัดจ้ะแต่แม้อม่ายักกว่าแท้มาวินโตโบสรุปอาจารย์ซีแล้วอม่าตั้วพี่ก็ไม่ถั่วจริง ไอ้หลูเจซีจั่วมองนี่แหละกาละตะช่องมาတော့อม่ามาบ้าแค่แค้มาတော့ไม่ရှိไอ้หลูမျိုးก็ขี้เดรีนี่เนี่ยช่าอ่ะแค่แค้ตัวรู้ရှင်เนาะดูอ่ะเนเน่ยูจินดุโลโลတော့ผิดล่ะတော့บ่ยังไม่ติโจขี้เดรีจ้ะတော့ตลอดช้ามาดิไอ้หลูขี้เดမျိုးจ้ะတော့บลูผิดเลยสรุปดิครูว่าหาโหกงๆเนี่ยล่ะสรุปปုံเนเน่ดิยาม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 ิสรุปอะคูนอกไปนี่สรุปกูอ่ะเนเน่ถอดตาถั่วฉินเลยดิล่ะ ชาบีล่ะมาชิซูอ่ะမျိုးသားရင်ねရှင်ပြီးလောက်ရတော့စိန်ခုံမှုရေလို့တော့အမတခါမှတော့မကြုံဘူးပါဘာလဲသူလဲသူ့စီပွားသူရှာတာလीအမလည်းအမစီပွားအမရှာတာအဲ့လိုလမ်းမှာညှိတာတွေတိုက်တာတွေခိုက်တာတွေလည်းတခါမှမဖြစ်ဘူးတော့ဟို ကိုအဲ့လိုမျိုးတွေနဲ့သူတို့တွေနဲ့တခါမှတော့ရင်မဆိုင်ခဲ့ရဘူးအမျိုးသမီးဖြစ်လို့အခက်ခဲဆိုတာတော့ဟိုအမကပြောလို့ရှင်တော့အရင်ထူးဆန်းနေဖြစ်မှာပေါ့လမ်းမှာလည်းအမကားတခါမှမဖြစ်ဘူးဒါသူတို့နိုင်တဲ့ဝင်သူတို့ဝင်ပြီးထမ်းတာပေါ့နော်သူတို့လည်းဒါမောင်းနေမှာမျိုးသမီးတွေရွယ်ဟိုအိမ်မာနေရမယ်လို့ရှိပါဘူးအပြင်ထွက်ပြီးအလုပ်လုပ်တဲ့လူတွေအများကြီးရှိပါတယ်ဒီတက်စီမောင်း
ตัวเลยเอามาโหดูแดนซี่อ่ะมาทาพี่ได้ไอ้หนูหนูทาพี่ได้ไอ้ด้วยจังหวะหนูบ่มาတော့ไม่เจอบ่กูทีหนูหมองเนี่ยอมียောက်จ้ายเนี่ยชิงหมองเนี่ยเลยปิ่เนี่ยแล้วโหตู้อมีเนี่ยโหลุ้งจองเจ้าจ้าเจ็ดดิแล้วตัวอ่ะตีรอเลยถ้าอจีเนี่ยก็ตูเต็มหมดแต่บีนเนาะอมีหมองสิเจนเนาะ พยายามตัวจังแต่ไปลงไม่สู้ลงบ่เนาะทีนี้ซีบ้าถั่วชาตะหนูမျိုးยี่ก็ยังเป็นแม่เนี่ยไม่ลงเนี่ยတော့ဗောဟုတ်ပဲတိုက်တာစီကံစီစီုံပြီးอ่ะဟိုဒီကွန်ကရစ်လဲစီုံလားဟုတ်ဟုတ်ဩစီုံရှိတယ်အခုဘုရားဝဲကျင်းมาတရားစွာအောင်ပြန်နေနေဟုတ်ဩရက်ွက်တဲ့ဝင်ပြီးอ่ะมาဗောဝင်နေမလားလမ်းမကြီးဗောပဲတထောင်ဗောတန်းနော်ညာမာတာလီတွေလိုအချက်ကိုလဲအကုန်လုံးဖြည့်စီပေးနိုင်တဲ့အတွက်လीဟိုထွတ်နေမကောင်းလို့ထွတ်မယ်ဆွဲဦးဆိုတာတော့မရှိပါဘူးနေမကောင်းလို့လှဲကျင်နေပေမဲ့လည်းဩငါလုံးမရမှာပါလားဆိုပြီးတော့ဟိုလူးလဲပြီးတော့ထတာပဲအတက်နိုင်ဆုံးမတက်နိုင်တော့မှသာလी
ไอ้ดอกอม้าเปลี่ยนลาลูกชิงเนี่ยอม้าชาติโลพุ้ยติโลยาลาเนี่ยด้วยคลีนี่ด้วยเปลี่ยนลาลูกชิงหมูโพอ่ะซะดาตารูหมูโพสวยด้วยพี่ซีไปไหนเนี่ยด้วยอม้าวินแล้ววินตาบาเลยเปียวแล้วเปียวบาเลยโหลงเนี่ยโลไปแม้เนี่ยโลเลยอม้ามันตัดหมัดบ่าวอะคู่สู้ม้องนี่สิงคารอเนาะยังเป็นแม้นี่เป็นแม้เนี่ยฮะไปเดียวเลยซานี่อิงก็เลยเปลี่ยนยินนี่มูน้องๆก็เลยผิดนี่ทําไมไอ้เนี่ยวินไล่ดอกที่ไอ้เนี่ยไอ้เหยอาว
ဒီတစ်ပတ်အတွက်မြန်မာအသိုက်အဝန်းတဲ့မှာမြို့သမီးများအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပေးပါပါ။ဒီအစီအစဉ်နဲ့ပတ်သက်ပြီးဝေဖန်အကြံပြုချက်တွေပေးပို့ခြင်းနေဆိုရင်တော့ဖုန်းနံပါတ်3992 0906နဲ့3992 0906ခွန်3992 6694ကိုဆက်သွယ်ပေးပို့နိုင်ပါတယ်ရှင်။အီးမေးလ်နဲ့ပေးပို့ခြင်းနေဆိုရင်တော့ womanjb@mizzima.com ကိုပေးပို့နိုင်ပါတယ်။နောက်တစ်ပတ်ဒီမှာလဲထူးခြားတဲ့မြို့သမီးဆိုင်ရာသတင်းတွ